皆さんこんばんは。ဒီနေ့ကတော့အမြဲတမ်းပေါ့နော်ဒီလိုမျိုးရုံးမပါဘဲနဲ့ဗီဒီယိုလေးပဲတင်ဖြစ်တာပေါ့ဒါပေမဲ့ဒီနေ့ကတော့စမ်းပြီးတော့ blog လေးတစ်ခုလေးရိုက်ကြည့်ချင်နေဆိုပြီးတော့ရိုက်ကြည့်ထားတာမို့လို့ဆုံးဖြတ်ကြည့်ပြကြပါအောင်နော်ဒီနေ့ပြပြပေးချင်တာကြတော့ဆိုလို့ပေါ့အခုဆိုလို့ပေါ့နော်ဂျပန်ကိုဆက်ရောက်တာလေးပဲမကြသေးဘူးအဲ့ဒီခါကျတော့အင်္ဂလကပေးရတဲ့ပုံစံနဲ့ပတ်သက်ပြီးတော့ပေါ့နော်ဂျပန်မှာဆိုလို့ရှိရင်ကသူကအင်္ဂလကပေးလို့ရှိရင်တလချိုပေးရတယ်ပေါ့မြန်မာနဲ့တော့တိတ်မတူဘူးပေါ့နော်အဲ့တော့သူကအဲ့လိုမျိုး6လစာတစ်ဖြစ်ယူတာမျိုးလည်းရှိရဲဒါမှမဟုတ်လချင်းပေးပုံစံမျိုးလည်းရှိရဲပေါ့ဒါပေမဲ့အခုဆိုလဲနေတဲ့အဆောင်ကတော့ကန်ကောင်းနေပြောမယ်သူကလချင်းပေးလို့ရတယ်ပေါ့နော်ဒါပေမဲ့တလစာတော့သူ့ကိုချိုပေးပေးရတယ်ပေါ့ဥပမာဆိုရင်4လပိုင်းဆိုလို့ရှိရင်5လပိုင်းစာတော့ကိုချိုပေးထားရတယ်အဲ့လိုပုံစံမျိုးလေးပေါ့နော်အဲ့တော့အင်္ဂလကကိုကအင်ရှင်ကိုပေးတဲ့ခါကျလို့ရှိရင်ငယ်ချင်းတွေရဲ့အဆောင်မှာဆိုရင်တော့သူတို့ရဲ့အဆောင်ရဲ့အရှိမှာ locker ဖုန်းရှိရဲပေါ့အဲ့ဒီကို locker မှာကိုယ့်ရဲ့အခန်းနံပါတ်လိုက်အဲ့ဒီ locker လေးထဲမှာပတ်စံကိုထည့်ပြီးတော့အင်္ဂလကပေးရဲဆိုတဲ့ပုံစံမျိုးလုပ်လိုက်လို့ရှိရင်ပတ်စံထည့်ပေးထားမယ်ဆိုရင်အင်ရှင်ကနေပြီးတော့သူ့ဘာသာသူအဲ့ locker ကိုဖွင့်ပြီးတော့ပတ်စံကိုယူသွားရဲပေါ့နော်ဆိုတဲ့နေတဲ့အဆောင်မှာကျတော့အဲ့လိုမျိုးမဟုတ်ဘဲနဲ့ဟိုပေါ့ဘန်နဲ့ချိန်ထားတာပေါ့ဘယ်လိုမျိုးလဲဆိုတော့ဒီလိုမျိုးစာအိတ်ကလေးနဲ့အဲ့လိုစာအိတ်ကလေးနဲ့ပေါ့နော်ဒီစာအိတ်ထဲမှာဆိုလို့ရှိရင်တော့တလချင်းအတွက်ကိုဒီလိုမျိုးစာရွက်ကလေးတွေပါတယ်ချက်လက်လေးရေးထားတဲ့စာရွက်လေးတွေပါတယ်ဆိုလိုက်လို့ချိန်ထားတဲ့ဘန်ကကျတော့သူက U6 ဘန်နဲ့ချိန်ထားတာပေါ့နော်တရားမှာ U6 ဘန်ဆိုပြီးပါတယ်အဲ့တော့အရင်လတွေတုန်းကတော့ကိုရီးယားဘယ်လိုမျိုးနဲ့အဲ့လိုမျိုးဆောင်းရဲဆိုတော့ U6 ဘန်ဆိုနှစ်မျိုးပုံစံနဲ့ဆောင်းလို့ရတယ်အမှတစ်ခုကကြတော့ဒီ Ubik Clock ဆိုတဲ့စာဘက်ကိုတွားပြီးတော့အဲ့စာတိုင်းမှာဟိုကအင်္ဂါကပေးချင်လို့ဘာလို့ပြောလိုက်လို့ရှိရင်သူကနေသူအိမ်မှာရှိတဲ့ဝန်ထမ်းတွေကနေပြောပေါ့နော်ဒီစာရွက်ကိုယူပြီးတော့သူတို့တစ်စိမ့်တုံးထူတာတို့ဘာလို့လုပ်ပြီးတော့ကိုကပတ်စံပေးချလိုက်လို့ရတယ်တစ်ခုကကြတော့ပို့ပြီးတော့အဆင်ပြေတယ်ဆိုလိုက်နေနေဆိုလို့ရှိရင်ဒီစာတိုက်ကိုတွားပို့ပါလေနည်းနည်းလေးအလန့်ဝေးတယ်ပေါ့နော်အဲ့ခါကျတော့ပတ်စံအင်္ဂါကပေးဖို့အတွက်နဲ့စာတိုက်ကိုတစ်ခါတွားပြီးနောက်ကအင်္ဂါကပေးချီဆိုအချိန်ကြာတယ်ပေါ့အဲ့တော့နောက်တစ်မျိုးကဘယ်လိုလုပ်လို့ရလဲဆိုတော့အနည်းနာမှာရှိတဲ့ဒီ ATM ဆက်တွေပေါ့အဲ့ဒီ ATM ဆက်တွေမှာတွားပြီးတော့ပတ်စံကိုတစ်ခါတည်းပေးချလို့ရတဲ့ပုံစံလေးနော်ဒီနေ့ကတော့အဲ့ပုံစံလေးနဲ့ပတ်သက်ပြီးတော့ဆိုလို့ပေးချခဲ့တဲ့ပုံစံလေးနဲ့ပတ်သက်ပြီးတော့ပေါ့နော်အဲ့ဒါလေးကိုပြပြပေးချင်တာပါအဲ့တော့ဗီဒီယိုလေးကတော့နောက်မှာလည်းပဲသူက ATM မှာကလေးတက်စီနေတဲ့တခြားသူတွေလည်းရှိသေးရဆိုတော့အချိန်နဲ့သိနေရတဲ့ခါကျတော့တေးချာချာတော့မရက်လိုက်ရဘူးပေါ့နော်ဒါမဲ့လည်းပဲလိုရတဲ့အဆင့်လေးတွေကတော့တဆင့်ချင်းစီတခြားလေးရိုက်ထားတာဆိုတော့အဲ့ဒါလေးကိုပြန်ပြီးတော့ဗီဒီယိုလေး sharing လုပ်ပေးချင်တာမို့လို့အဆုံးတစ်ခုခုချိုးရှိမယ်လို့မျှော်လင့်ပါတယ်ဒါကြောင့်မို့အဆုံးထိကြည့်ပြကြပါဦးနော်အရင်ဆုံးငွေပေးချေရမယ့်စာရွက်ကိုဟာတိုင်းကိုမီရှော်လို့ခေါ်တဲ့အခုဝန်းပြထားတဲ့အနီရောင်လေးတွေကိုထည့်လိုက်ပါမယ်အဲ့လိုထည့်လိုက်တာနဲ့သူ့ရဲ့ဆက်မှာအိုရှိတာဆဲဆိုပြီးတော့အစိမ်းရောင်ခလုတ်လေးပေါ်လာလိမ့်မယ်ပေါ့နော်ဇက်တိုက်အစိမ်းရောင်ခလုတ်လေးတွေကိုပဲဆက်ပြီးတော့နှိပ်သွားပါမယ်အစိမ်းရောင်ခလုတ်လေးကိုနှိပ်လိုက်တာနဲ့ကိုယ့်ရဲ့အချက်လက်တွေလာပြီးတော့ပြပါလိမ့်မယ်အဲ့ဒီခါမှာမှန်နေဆိုပြီးတော့အစိမ်းရောင်ခလုတ်လေးကိုပဲဆက်နှိပ်ပေးလိုက်ရင်ဂန်းခင်ငွေသားနဲ့ပြချေမလားယူချွန်ဘန်ကနေပြီးတော့တိုက်ရိုက်လွှဲမလားဆိုမိပါလိမ့်မယ်ဒီမှာကတော့ဂန်းခင်ငွေသားနဲ့ပဲပြချေပြထားပါတယ်အဲ့တော့ဂန်းခင်ဆိုတဲ့ခလုတ်လေးကိုနှိပ်လိုက်တာနဲ့ကိုထည့်ရမယ့်ပမာဏကိုရိုက်နှိပ်ပေးရပါမယ်ကိုရိုက်ထားတာမှန်တေချာစစ်ပြီးတော့အစိမ်းရောင်ခလုတ်လေးကိုပဲနှိပ်ပေးလိုက်ပါနောက်တစ်ဆင့်ရတော့ကိုယ့်ရဲ့ဖုန်းနံပါတ်ကိုရိုက်ထည့်ပေးရပါမယ်ပြီးရင်တော့အစိမ်းရောင်ခလုတ်လေးနှိပ်ပေးလိုက်ပါအဲ့ကမှာတော့နောက်ထပ်အစိမ်းရောင်ခလုတ်လေးကိုထပ်နှိပ်ပြီးတော့ဝေထည့်လို့ရပါပြီအပြာရောင်မီးလင်းနေတဲ့နေရာလေးတွေကိုပတ်စံထည့်ပေးလိုက်ပါမယ်အဲ့ဒီအခါဆက်ကသူ့ဟာသူပိတ်သွားပြီးတော့ခဏဆောင်ပြီးရင်အတီးပြိုးဝတ်စာမျက်နှာလေးပေါ်လာပါလိမ့်မယ်အဲ့ဒီခါမှာလည်းအစိမ်းရောင်ခလုတ်လေးကိုနှိပ်ပေးလိုက်ပါအဲ့ဒီခါမှာရှီပါတာကိုအိုမချီကိုဒါဆိုင်ခဏလောက်ဆောင်ပေးပါဆိုတဲ့စာလေးပေါ်ပြီးတော့ခဏကြာမှကိုပြန်ရရမယ်အကျွေတွေကပြန်ပြီးတော့ထွက်လာပါလိမ့်မယ်ပြီးွားရင်တော့ဆက်ထဲကနေကိုဒီကနေပြီးတော့ဝေရှင်းလိုက်တဲ့ဒီစာရွက်လေးပြန်ရလာပါလိမ့်မယ်အဲ့ဒါဆိုရင်တော့ရပါပြီ YouTube နဲ့ TikTok မှာရောဗီဒီယိုလေးတွေတင်ပေးနေရမလို့အဆုံးထိကြည့်ပေးရတဲ့ရချွဲစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ် Bye bye